ဖူရဲ့ဖူကတနေ့တကြားချစ်ဖို့ကောင်းလိုက်တာတိလားဖူထားဘလို့ဖြစ်နေကြအော်စုထိုင်လေငါအချစ်သူကိုသူရတဲ့မင်းနဲ့သူနဲ့အချစ်သူဟုတ်တယ်လေအာအာအစုခဏလေးနော်ဘာလဲအောက်နေလို့တော်လည်းခဏသွားလာအောင်ကိုရောအေးစေးစားပေးမယ်နော်ခဏဟုတ်ပါပြီကြီးဆိုင်နော်သူရငါညို့ထားတာမိမောက်လည်းစားချင်ဖူကနေတင်ငယ်ချင်းမယ်ငါတကယ်မသိခဲ့ပါဘူးနေဒီရနေထပ်သွားလားဖူကနေနဲ့ငါအကြောင်းပြောလိုက်ငါနဲ့ကိုပြောပြီးသွားပြီလေဟာနင်းနဲ့ဖူကတငယ်ချင်းဖြစ်နေမှာငါတကယ်မသိပါဘူးလို့ဒီအမှန်လားလို့ပြောတယ်ငါကိုယ်တိုင်ဖူပြောရတယ်ဟာအော်စကားရကောင်းနေကြပါဘာလို့ပြောနေကြလဲအာမပါဘူးဖူရဲ့ထွေချုံမဟုတ်ပါဘူးငါနဲ့ကိုပြောစရာရှိတယ်ဒီမားနဲ့ငါစုဒီပြောင်းလာမှာတော့ငါပဲပြောပြလိုက်ဟိုလုံနေတော့တုံးနေကကိုနဲ့စုကချက်သူဖြစ်ခဲ့ဘူးလေကိုရဲ့ဟာကိုမြောဘယ်လိုတော့တိုက်ဆိုင်ကြရလဲအဲ့တော့ကိုလည်းအရင်အံ့အောင်းနေတာကိုရဲ့ကိုရဲ့ခြေစုံတငယ်ချင်းအားဆုဖြစ်နေတယ်ကိုတကယ်မသိပါဘူးရောက်ရယ်ကိုမြောကိစ္စပြီးခဲ့ရင်ဘယ်တော့မှနားနေပြီးနေဟုတ်အဲ့ဆိုင်နားနေပြီးလို့မြောက်သူရောမင်းကဘယ်လိုကြောက်လဲဖြစ်ကဲငါသိလို့သိလို့လေအကိစ္စဟုတ်တယ်မှာရေးပါတော့သူရာဆိုရဲတာတခါစားအောင်ဖြစ်ကိုစုလို့နေရာတွေကတကယ်ပဲလားသူရဲ့အဲ့ဒါလုံခေတော့တုံးနေကပါအခုကိုအဲ့ကိစ္စကဘာမှမလုပ်တော့ပါဘူးသူရဲ့အကိစ္စတွေကိုကိုတော့ပြပြတည်တယ်လို့ကုတင်ကိုလည်းတည်တည်နေလေဟုတ်ပါရဲ့ကိုလည်းပြောပြဖို့စူးစမ်းခဲ့ပါတယ်ဒါပေမဲ့ပူညင်းမှာကြောက်လို့မပြောခဲ့တာကိုကဖို့ဘာလို့ညင်းမှာကြောက်လဲကိုလက်ထပ်ပြန်တော့တာကိုသူညင်းတော့လို့ပါဘူးရေကိုပြောဖို့လည်းတကယ်ကြိုးစားခဲ့ပါလေကိုဒီကိစ္စအားလုံးအတိပါပြီဆိုတော့ကိုပဲဝေးထပ်ပါပြီတော့ဘယ်တော့ကိုရေအဲ့တော့ကျွန်တော်နားလည်နေစီရသူတကယ်ပြောရလားဒီလိုပြောတော့ကိုရေကိုအားလုံးနားလည်နေနိုင်ပါရဲ့ဒါပေမဲ့အဲ့ဆိုရင်ဒီကိစ္စကဘယ်လိုပါလဲဘယ်လိုလုပ်ရမလဲကိုရေကိုဘာဖြစ်လို့တတိမပေးနိုင်အောင်ပေးနိုင်တော့ဘူးလေသူရာသူရာဆရာကြကြနေနိုင်ကိုပြပါလေဟုတ်ညောယူရယူပါဦးကငါတို့ချင်းလည်းအဲ့နောက်နဲ့ပြရမယ်အဲ့လိမ့်နာပါဝဲစကားချင်ငါ့ကိုတော့မယုံတော့ဘူးဒီလိမ့်မှာတိတ်ချစ်ကြတဲ့တငယ်ချင်းတွေကအဲ့တဏစားကောင်းကြပျက်စီးမခံနင်းနဲ့သူလည်းမတန်အောင်စကားကဘလို့ပြောနေရလဲ sorry မဆော်လို့လားအဲ့တန်နဲ့စားပါမယ်နင်းနဲ့မတန်ဘူးပြောတာဒီနေ့ညင်ချောမှာဖတ်တယ်ရအောင်စားချင်ဘူးခုကျော်စိတ်ရောက်ဖြစ်တယ်ကိုတောင်းမှာနော်ဆရာမင်းတို့ခုနားလည်းပြောကြည့်တယ်မလေးကိုရယ်ကိုလည်းဖူရယ်ချစ်တယ်နင်ကောဖုန်းဆက်ပြီးတော့ချိန်ရတဲ့အကြောင်းရင်းရပြောဆက်ရှိလို့ခေါ်လိုက်တာပေါ့ဒါနဲ့ငါနဲ့တခုပြောအောင်မယ်ငါနဲ့စီကစနိုက်ကြော်ခဲ့တာမဟုတ်ဘူးနော်အဲ့ဒါကိုလည်းအတင်းမလွှဲနဲ့ငါသိပါရဲ့ဟာဒါရိုက်ထားလိုက်ပါတော့ပြီးပါဒါဆိုရင်ခဏနေကြရင်ကိုဒီကိုရောက်လာလိမ့်မယ်သူ့ငါဒီမှာချိန်ထားတယ်ငါလည်းအဲ့ဒါပြောမယ်နင်အရင်ယုံကြည်နေရဲ့နင်ရဲ့ချစ်တူသူ့အကြောင်းပြောပြမယ်ဒီမှာတက်တဲ့ညတူရပါတယ်ဒါဘလို့ဖြစ်နိုင်မှာလဲကိုကငေါ့ကတိပေးရတယ်ကျောက်တွေ့နေအောင်နင်မယုံသေးဘူးလားငါကနင့်အတွက်ပြောနေရတာနင့်ကတော့တကယ်ချင်းနော်လို့ဆက်အကြောင်းမှမရှိတာဟုတ်မှာညောင်းရင်းဆိုရင်လည်းသူ့ရဲ့ချစ်သူစပွန်ဆာမမကြီးနဲ့လာမိတ်ဆက်ပေးရတယ်ဟုတ်ဟာကိုနေနေနောက်ကြပါတယ်ကွာ sorry နော်ကိုဒီပုံကဘလို့ဖြစ်ရတာလဲပြောတော့ဖို့မလိမ်တော့ပါဘူးဆိုဒီပုံကငါရိုက်ခဲ့ရတယ်နင်ပါရင်ညင်းအောင်လေဖြစ်လေကို
ဒီပုံတွေကဘာဖြစ်တာလဲပြီးတော့သူ့အောင်မတူလဲနေအချက်မရှိဘူးလားသူနစ်ကောင်မအောင်တော့ဒီနေရာကိုခေါ်လာရဲ့စုနေထင်ရယ်စွန့်ပြောမနေနဲ့ဒါငါ့အမအမေရိကန်မှာနေတာမြန်မာပြည်ရောက်တာမကြသေးဘူးဘာမမစပွန်ဆာမမလားဟာကျမစုနေမမရိုင်းနေနေတရားလွန်နေပြီနော်ဒါငါ့အမအရင်တော်ကြပါတော့နင်းနှစ်ယောက်စကားမှာငါဘာလို့ယုံရမှာလဲဖူးရဲ့ကိုစီရင်ပြတာနားထောင်ပါအောင်ဖူးရဲ့ဖူးနဲ့မိတ်ဆက်ဖို့တဲ့အမောက်ခေါ်လာတာမောင်လေးနဲ့အမလည်းကတကယ်မောင်တော်မအခြေနေပါအဖြစ်မောင်အမချင်းပြပါမယ်အဖြစ်ပုံကဒီလိုအမနေကြမဲ့မိမကြီးကိုစောင့်ပြလိုက်ပြီလားအိမ်တော်ပြုတယ်ဆိုတာဝေးချိန်မှာလို့မရဘူးနော်အမကိုပဲကြည့်တယ်ခုလေးပြောရင်းနေလားအချက်ကိုမြုံသေးလို့ပဲလေအမရေအချက်နဲ့ပတ်သက်ပြီးတော့အမျိုးမျိုးရှိတာပဲကျွန်တော်ဆိုလည်းအရင်တော့အချက်နဲ့ပတ်သက်ပြီးတော့အမအများကြီးပြုတ်လုခဲ့တယ်အခုတော့ကျွန်တော်လိမ်မာနေပြီမရေခုဒီကောင်မလေးရောတကယ်ချစ်တာဟုတ်လားအမရေတကယ်ချစ်တာပေါ့အမရေကျွန်တော်ဘဝမှာသူ့လိုကောင်းတဲ့မိန်းမလို့ထပ်ပြီးမတွေ့နိုင်တော့လေအခုသူ့ကိုကျွန်တော်ရုတ်တရက်ဆရတ်တိုက်ပြီးတော့လက်ထပ်ဝင်တောင်းဖို့ပြင်ဆင်ထားတာကိုကြောင်လဲမဝမ်းသာပါနဲ့အမအဆင်ပြေပါစေ fighting ဟုတ်ကဲ့ပါအမမလာလာလာတော့လာတယ်ချစ်စရာလေနင်းနဲ့ငါတွေ့ပြီပေါ့သူကနင်းအရှုပ်တယ်ငါဖော်ထုတ်ပြမယ်အမပြောနေရတာတကယ်ပဲလားကိုဖို့ထက်လိမ့်နေရတော့မဟုတ်ပါဘူးနော်မဟုတ်ပါဘူးရဲ့ကိုမလိမ္မာဘူးဖူးရဲ့တကယ်ပြောတာပါငါအမြင်မှားပြောမိရတဲ့အတွက်တောင်းပန်ပါရင်တော့တကယ်တော့ငါနင့်ကိုစိတ်ပူလို့ဖြစ်သွားတာပါ तू ကနင့်ကိုလည်းငါတောင်းပန်ပါရဲ့နင့်ကိုအရင်လိုလူမျိုးပဲထင်ပြီးတော့အထင်မှားခဲ့မိရပါရပါရဲ့ဟာနေရတငယ်ချင်းပေါ်မှာအရင်ချစ်တဲ့စိတ်ကြောင့်အခုလိုဖြစ်သွားတယ်ဆိုတာငါနားလဲပါတယ်ငါနင့်ကိုခန့်လို့ပါတယ်အမလည်းတောင်းပန်ပါရဲ့နုနီယာပျော်ရွှင်တဲ့အနာဂတ်ခီလောင်ရှောင်းလိုက်မိပါစေနော်အသွားရမယ်ဒီပါတယ်ကြီးအမတွေ့မယ်နော်ဘူးကိုဘမတန်နီယာတွေကင်းသွားပြီဆိုတော့ကိုဖူးတက်တဲလုံးကိုဆောက်ချောက်ခွင့်ပြပါနော်ကိုလက်ထပ်ဝင်ပါဦးเนาะဖူရဲ့ဒီနေ့ချင်းရဲ့စပြီးတော့ကိုကြံရှိနေတဲ့အချိန်တွေမှာဖူတဲ့တစ္ဆာရှိတဲ့ယောက်ျားကောင်တယောက်အိမ်တော်ဦးစီးကိုတာဝန်ယူတဲ့ယောက်ျားကောင်တယောက်ဖြစ်အောင်ကိုတက်တက်လုပ်နေရတော့မယ်เนาะဖူယုံပြရစီเนาะကိုစစ်ချပါကဲခုလိုငမောင်လေးနဲ့ငန်းညမလေးကိုဒီလိုမြင်ရတယ်အမဆက်ချင်တာပါပဲ။မောင်လေးနေမလေးရောနော်။ဟုတ်ကဲ့ပါအမဆက်ချပါနော်။အဲ့ဆိုအမသွားတော့မယ်။ဟုတ်ကဲ့မမ။ယခုပြောရရှင်းပြတဲ့လုံးနေသွားကြမယ်နော်။ဟုတ်ပါပြီရှင်။ Dry ။ဘူးစာမပါလို့ငါတို့မစုံစည်းနိုင်ခဲ့ကြပါမယ်။နေလိုက်ပါပြီးတော့ငါ့ရဲ့အချစ်ဆုံးတငယ်ချင်းကိုတစ္ဆာရှိနေအကောင်းဆုံးချစ်ပေးတဲ့အတွက်ငါတို့နှစ်ယောက်လုံးကောင်းယူနေမှာပါ